ခေါင်လာကြပြီမေမျိုးမှာမုံခေါင်လာကြပြီသူမချက်တာကိုဘယ်လိုမှပြပြောဖို့မရှိဟိုရဲ့တစ်ခါကယေရှုမိန်နဲ့မိုးရင်မှာလာပါခဲ့ဘူးလားပြန်ရောက်တဲ့ယနာယုံငါလွယ်ပြီးတော့ဘာမှမတတ်နိုင်ဘူးခွင့်လွတ်လိုက်ရပြီဆွတ်လွတ်လိုက်ရပြီလက်လျှော့လိုက်ရပြီအိုးမေမျိုးမို့ဆိုမရတော့အိုးမေမျိုးမို့ကိုမရတော့ပြန်ကြုံရင်ခုန်နေစေဝေဒပွေဖြစ်မရှိတဲ့ပုံစံလို့မနာမပမပေးရတဲ့စာမေမျိုးမှာမုံခေါင်လာကြဘူးမေမျိုးမှာမုံခေါင်လာကြဘူးသူပြခွာလို့အခြေအနေတွေတစ်မျိုးပြောင်းလဲခဲ့ရတာကိုမနာလို့နေပြတဲ့ကြတဲ့ဘာမှမတတ်နိုင်ဘူးယောက်ျားနဲ့အသေးနဲ့ယောက်ျားနဲ့အလွန်နဲ့ယောက်ျားနဲ့အဆွေနဲ့အိုးမေမျိုးမို့ဆိုမရတော့အိုးမေမျိုးမို့ကိုမရတော့ဘူးလေးလေ